ਡਾਡਾ ਲੁਲਾ ਚੇਨੇ ਮਦਵੇ ਰੋਪੀ ਰੋਮੀ ਯਾਨੀ ਖਾਦੇ ਨੀ ਕਾਹੇ ਕੁਇੰਟੋ ਨੀ ਨਾ ਵਾਦਾ ਸਿੰਦੇ ਕੀ ਰੋਪੀ ਰੋਮੀ ਚੌਂ ਲੂ ਅਮੂਈ ਅਮਿਏ ਕੀ ਦਾਜੀ ਅਤੇ ਖਾਂ ਯੂ ਵੇ ਤੇ ਤੇ ਜੋਨੀ ကျွန်တော်တို့မြန်မာနိုင်ငံလွတ်လပ်ရေးရခဲ့တာဟာဒီနှစ်ဇန်နဝါရီလ4ရက်နေ့မှာ83နှစ်တည်တည်ရှိသွားခဲ့ပါပြီ။အများသိကြတဲ့အတိုင်းပဲနိုင်ငံတစ်နိုင်ငံရဲ့လွတ်လပ်ရေးတွေဆိုတာဟာတခြားနိုင်ငံတစ်ခုရဲ့အုပ်ချုပ်မှုအောက်ကနေကိုယ်နိုင်ငံလွတ်မြောက်လာတဲ့နေ့ဒါမှမဟုတ်ကိုယ်နိုင်ငံရဲ့အချုပ်အခြာအာဏာကိုပြန်လည်ရရှိတဲ့နေ့ဖြစ်ပါတယ်။ကမ္ဘာပေါ်မှာနိုင်ငံပေါင်း225နိုင်ငံရှိတဲ့အနေနဲ့လွတ်လပ်ရေးနေ့ရဲ့လို့သတ်သတ်မှတ်မှတ်ရှိတဲ့နိုင်ငံပေါင်းက163နိုင်ငံရှိပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့သူတို့ဘာလဲအောင်မှနှစ်ပေါင်းရှည်ကြာမနေခဲ့ရဘူးတဲ့နိုင်ငံတွေဥပမာပြင်သစ်တရုတ်နဲ့ထိုင်းနိုင်ငံတွေမှာလွတ်လပ်ရေးနေ့ဆိုတာမရှိပါဘူး။အဲ့ဒီနိုင်ငံတွေမှာတော့ကိုယ်နိုင်ငံကိုခေတ္တခဏကျူးကျော်ထားတဲ့တိုင်းတစ်ပါးစစ်တပ်ကိုပြန်လည်တိုက်ထုတ်နိုင်လိုက်တဲ့နေမျိုးကသာအငွဲခံနေလို့သုံးနှုန်းနေရှိပါတယ်။လွတ်လပ်ရေးနေ့ရှိတဲ့နိုင်ငံအများစုဟာကိုလိုနီနဲ့ချဲ့လက်အောက်ကိုရောက်ခဲ့ကြဘူးတဲ့နိုင်ငံတွေဖြစ်ပါတယ်။ထိုင်းနိုင်ငံကလွဲလို့တခြားရှေ့တောင်အရှေ့နိုင်ငံတွေအားလုံးဟာအင်္ဂလိပ်၊ပြင်သစ်၊ Dutch ၊ Spain နဲ့ American နိုင်ငံတွေရဲ့ကိုလိုနီဘဝကိုရောက်ခဲ့ကြဘူးပါတယ်။ကျွန်တော်တို့မြန်မာနိုင်ငံကိုတော့အင်္ဂလိပ်ကနှစ်ပေါင်း60အတွင်းမှာစစ်ပွဲကြီး3ငြိမ်35ဆင်နွှဲပြီးမှသိမ်းပိုက်နိုင်ခဲ့တာပါ။မြန်မာနိုင်ငံဟာလွန်ခဲ့တဲ့နှစ်ပေါင်း400ကျော်စစ်ပြိုင်ပရက်နိုင်ငံတွေထုံးကားခဲ့တဲ့မြောက်ဦးနဲ့တောင်ငူခေတ်တွေကဥရောပကကုန်တယ်သင်းမောတွေနဲ့အဆက်အဆံရှိခဲ့ပါတယ်။ပေါ်တူဂီရေရစစ်ဘုတယောက်ဖြစ်တဲ့ဖိလစ်ဒေဗရီတိုဟာ1603ခုနှစ်မှာတန်လျင်မျိုးစားဖြစ်လာတဲ့အထိပေါက်ရောက်ခဲ့ပြီးမယ်အင်းဝဘီရင်အနောက်ဖက်လွန်မင်းကိုဆစ်ရှုံခဲ့တာကြောင့်တောင်ငူဘီရင်နက်ရှင်တောင်နဲ့အတူကွက်မြက်ခံခဲ့ရလို့ပေါ်တူဂီတွေရဲ့ဩဇာဟာအဲ့ဒီမှာပဲအဆုံးသတ်ခဲ့ရပါတယ်။ဒီနောက်1689ခုနှစ်ညောင်ရမ်းမင်းဆက်မင်းရဲ့ကျော်ထင်လက်ထက်မှာအင်္ဂလိပ်ကုန်တယ်တွေကိုဟိုင်းကြီးကျွန်းမှာအခြေစိုက်ခွင့်ပေးခဲ့ပါတယ်။ကုန်းမောင်မင်းဆက်ကိုတီထောင်ခဲ့တဲ့အလောင်းဖရာလက်ထက်1956ခုနှစ်မှာတော့အင်္ဂလန်ပြည်ကဒုတိယမြောက်ဂျော့ချ်ဘီယန်နဲ့အရှေ့အိန္ဒိယကုမ္ပဏီအကြီးအကဲတွေစီစာရေးပြီးအင်္ဂလိပ်ကုန်တယ်တွေကိုပသိမ်းနဲ့ရန်ကုန်မြို့တွေမှာကုန်နိုင်ဖွင့်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့1959ခုနှစ်မှာတော့အင်္ဂလိပ်တွေနဲ့မသိမတင်ဖြစ်ပြီးရန်ကုန်ပသိမ်းနဲ့ဟိုင်းကြီးကျွန်းကအင်္ဂလိပ်ကုန်သွယ်ရေးစခန်းတွေကိုအလောင်းဖျားကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဒီနောက်အင်္ဂလိပ်တွေမြန်မာမျိုးပေါ်ကနေနှစ်ပေါင်း80နီးပါးလောက်ကင်းရှင်းသွားခဲ့တာဟာဗာကြီးတော်စကိုင်းမင်းလက်ထက်ပထမအင်္ဂလိပ်မြန်မာစစ်ပွဲကြီးဖြစ်ပွားခဲ့တဲ့1824ခုနှစ်အထိပါပဲ။ရှင်မဖြူကျွန်းကိစ္စနဲ့ညှင်းပွားခဲ့ရကစတင်ခဲ့တဲ့အဲ့ဒီစစ်ပွဲမှာမြန်မာကရှောင်းနှိမ်သွားခဲ့ရတဲ့အတွက်1826ခုနှစ်ရန်နပိုစာချုပ်နဲ့စစ်ပြေငြိမ်းခဲ့ရပါတယ်။အကျိုးဆက်အနေနဲ့မြန်မာနယ်မြေတွေဖြစ်ကြတဲ့ရခိုင်တနင်္သာရီနဲ့မြမအဆောင်လျှောက်ခံနေမြေတွေဖြစ်ကြတဲ့အာသာနဲ့မဏိဘူရကိုဆုံးရှုံးခဲ့ရပါတယ်စစ်သူကြီးမဟာဗန္ဓုလာဟာလည်းအဲ့ဒီစစ်ကြီးအတွင်းဒနုဗျူတိုက်ပွဲမှာကြာဆုံးခဲ့ရပါတယ်ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲကတော့ဗကံမင်းလက်ထက်1852ခုနှစ်မှာဖြစ်ခဲ့တာပါမြမရေပိုင်နယ်ထက်မှာရာဇဝတ်မှုကျူးလွန်ခဲ့ကြတဲ့အင်္ဂလိပ်ကုန်တင်သင်္ဘောအရာရှိနှစ်ယောက်ကိုရန်ကုန်မြို့ဝင်ကဖမ်းဆီးဒဏ်ရိုက်ခဲ့တဲ့ကိစ္စကိုအကြောင်းပြုပြီးအင်္ဂလိပ်တွေကရန်ကုန်နဲ့ပဲခူးအပါအဝင်အောက်မြန်မာနိုင်ငံကိုသိမ်းပိုက်ခဲ့တာပါအဲ့ဒီစစ်ပွဲအပြီးမှာတော့ဗကံမင်းပြုတ်ကျသွားခဲ့ပြီးမင်းတို့မင်းနန်းတက်လာပါတယ်မင်းတို့မင်းဟာဒုတိယအင်္ဂလိပ်မြန်မာစစ်ပွဲမှာဆုံးရှုံးလိုက်ရတဲ့နေမြေတွေကိုပြန်ရဖို့အတွက်1854ခုနှစ်မှာအိန္ဒိယပြည်ကအင်္ဂလိပ်ဘီရင်ကန်ရုပ်စီကိုတန်တမန်နေစေလွတ်ပြီးချိုးပန်းခဲ့ပေမဲ့အောင်မြင်မှုမရခဲ့ပါဘူး1855ခုနှစ်မှာတော့ဘီရင်ကန်ချုပ်ကမင်းတို့မင်းပထမနန်းဆိုင်ရာအမရဗူရနေပြည်တော်ကိုတန်အဖွဲ့ဆေလွတ်ပြီးပုံမှန်ဆက်ဆံရေးကိုတည်ထောင်ပါတယ်ဒီနောက်မှာတော့မင်းတို့မင်းကနေပြည်တော်ကိုအမရဗူရကနေမန္တလေးကိုပြောင်းရွှေ့ခဲ့ပါတယ်မင်းတို့မင်းဟာအင်္ဂလိပ်တွေနဲ့ပြေလည်အောင်ထပ်ဆင့်ကြိုးစားတဲ့အနေနဲ့1852ခုနှစ်မှာကင်းဝင်မင်းကြီးနဲ့အဖွဲ့ကိုအင်္ဂလန်ကိုဆေလွတ်ခဲ့ပါတယ်သူတို့ကိုဗစ်တိုးရီးယားဗရမကြီးကိုယ်တိုင်လက်ခံတွဲဆောင်ခဲ့ပေမဲ့တခြားပြောပါတော့တဲ့အောင်မြင်မှုမျိုးမရခဲ့ကြပါဘူးမြန်မာတန်အဖွဲ့ဟာအဲ့ဒီခရီးစဉ်အတွင်းမှာပဲ
ပြင်သစ်နဲ့အီတလီနိုင်ငံတွေကိုဝင်ရောက်ပြီးအင်္ဂလိပ်ရဲ့ဩဇာကိုတံပြန်နိုင်မဲ့နည်းလမ်းတွေကိုရှာကြံခဲ့ကြပါသေးတယ်။ဒါပေမဲ့အရာရာဟာနောက်ကျသွားခဲ့ပါပြီ။အချောင်းကတော့နောက်ထပ်73နှစ်အကြာသီဘောမင်းလက်ထက်1885ခုနှစ်မှာတတိယအင်္ဂလိပ်မြန်မာစစ်ပွဲကြီးဖြစ်ပွားခဲ့လို့ပါပဲ။အင်္ဂလိပ်ရဲ့ပြိုင်ဘက်ပြင်သစ်နိုင်ငံနဲ့မြန်မာနိုင်ငံတို့နှိစလာတာကိုမကျင်တတ်တဲ့အင်္ဂလိပ်အစိုးရဟာပုံမေဘာမတစ်ကုံမတီရဲ့တစ်ခုံးမှုပြဿနာကိုရမဲရှာပြီးစစ်ပွဲကိုစတင်ခဲ့တာဖြစ်ပါတယ်။အင်အား1000နီးပါးရှိတဲ့အင်္ဂလိပ်စစ်တပ်ဟာနိုဝင်ဘာလ14ရက်နေ့မှာစစ်ပွဲကိုစတင်ခဲ့ပြီး3ရက်အတွင်းမှာပဲမြန်မာခံတပ်ကြီး၄ခုကိုသိမ်းပိုက်ခဲ့ပါတယ်။မင်းလာခံတပ်ကြီးကြာဆုံးသွားပြီးနောက်မှာတော့မြန်မာဘက်ကမေမေရရခုခံတိုက်ခိုက်တာမျိုးမရှိတော့ပဲနိုဝင်ဘာလ29ရက်နေ့မှာလက်နက်ချကြရပါတယ်။အဲ့ဒီနေမှာပဲအင်္ဂလိပ်တွေကတိဘောဘုရင်နဲ့မိဖုရားကိုအိန္ဒိယပြည်အထိဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်ကျောက်စာနဲ့တခြားရှေးဟောင်းသူတွေတနာမှတ်တမ်းတွေအရလက်ရှိမြန်မာနိုင်ငံတည်ရှိတဲ့ဒေသမှာအစောဆုံးပေါ်ထွန်းခဲ့ကြတယ်မွန်နဲ့ပြူလူမျိုးတွေရဲ့မြို့ပြနိုင်ငံတွေပြူမွန်နဲ့မြန်မာယဉ်ကျေးမှုတို့ပေါင်းစုံထွန်းကားခဲ့တယ်ပကံခေအဲ့ဒီပကံခေပြတ်တုံးသွားခဲ့ပြီးတဲ့နောက်ပေါ်ပေါက်လာခဲ့တယ်မြင်းဆိုင်ပင်ရအင်းဝမြောက်ဦးဟန်တာဝရီတောင်ဦးညောင်ရမ်းနဲ့ကုန်းပေါင်းစတယ်တင်ပေါင်း1900ကျော်မြမပရိသတ်ခေတခြားမှာရှိခဲ့ကြတယ်တဦးဆောင်ပိုင်းဘရင်တွေဟာတိုင်းပြည်ကိုလွှတ်တော်နဲ့လွှတ်ရုံးတွေကတစဉ်အုပ်ချုပ်ခဲ့ကြပြီမဲ့လွှတ်တော်တက်ရတဲ့မူကြီးမရာတွေကိုတိုင်းသူပြည်သားတွေကရွေးချယ်တင်မြှောက်ပိုင်ခွင့်မရှိခဲ့ပဲဘရင်တွေကသာရွေးချယ်ခံထားခဲ့ပါတယ်တဦးဆောင်ပိုင်းဘရင်တွေဟာတိုင်းပြည်ကိုမျိုးရိုးဆင်ဆဲအုပ်ချုပ်ခဲ့ကြတဲ့အတွက်လူလူကိုကိုစားပြုတဲ့ဘရင်တွေလို့ဆိုရခဲ့ပါတယ်ဒါအပြင်တစ်ချက်လုံးအာဏာကိုသုံးပြီးတိုင်းပြည်အုပ်ချုပ်ကြတဲ့အတွက်ဒီခေတ်မြန်နဲ့ကြည့်မယ်ဆိုရင်သူတို့ဟာဥပဒေရဲ့အထက်မှာရှိနေကြသူတွေလို့ဆိုရမှာပါ18ရာစုနောက်ပိုင်းကာလမြန်မာပြည်ကအင်းဝခက်လောက်မှာတော့ဥရောပနိုင်ငံတွေမှာဘရင်နဲ့လူထုကိုယ်စားလှယ်တွေပူးပေါင်းပြီးတိုင်းပြည်အုပ်ချုပ်တဲ့စီမင်းခန့်ဘရင်စနစ်ပေါ်ထွန်းလာပါတယ်။ရောမင်းကြီးဥဖို့လိုင်ကဒီဘောမင်းလက်ထက်မှာရာဇဓမ္မသင်္ဃဟအကျမ်းကိုဆက်သပြီးစီမင်းခန့်ဘရင်စနစ်နဲ့တိုင်းပြည်ကိုအုပ်ချုပ်စေဖို့ရှောက်တင်ခဲ့ပေမဲ့မအောင်မြင်ခဲ့တဲ့အပြင်ရာထူးချခံခဲ့ရပါတယ်။မြန်မာပြည်ဟာပုဂံနဲ့အင်းဝခက်တွေမှာမွန်ဂိုနဲ့တရုတ်တပ်တွေရဲ့ခနာဒါကျူးကျော်တိုက်ခိုက်မှုကိုခံခဲ့ရဘူးပဲမယ်ပြင်ပနိုင်ငံတစ်ခုကနှိရှိလာများသိမ့်ပိုက်အုပ်ချုပ်တာမျိုးကိုမခံစားခဲ့ရဘူးပါဘူးဒါကြောင့်အင်္ဂလိပ်လက်အောက်ကိုမြန်မာနိုင်ငံကြားရောက်သွားခြင်းဟာမြန်မာနိုင်ငံသားတွေရဲ့ဇာတိမှန်ကိုအကြီးအကျယ်ထိခိုက်စေခဲ့ပါတယ်အဲ့ဒီလိုသူ့ကျွန်ဘဝရောက်ခဲ့ရတာကိုယူကျုံမရဖြစ်ခဲ့ကြတဲ့မြန်မာနိုင်ငံသားတွေဟာပထမအင်္ဂလိပ်မြန်မာစစ်ပွဲပြီးကလေးကနေချက်တွေကိုလက်နက်ကင်ပြီးတော်လှန်ခဲ့ကြပါတယ်ပထမအင်္ဂလိပ်မြန်မာစစ်ပွဲအပြီးရခိုင်နဲ့မုဒ္ဒမဒေသမှာပေါ်ပေါက်ခဲ့တဲ့ဒေါ်လန်ရေးတွေဒုတိယအင်္ဂလိပ်မြန်မာစစ်ပွဲအပြီးတာယာဝတီတာရဝေါနဲ့မွန်းညိုတခြားကဒေါ်လန်ရေးတွေနဲ့တတိယအင်္ဂလိပ်မြန်မာစစ်ပွဲအပြီးပေါ်ပေါက်ခဲ့တဲ့ဗမာရှမ်းချင်းလူဆိုင်ကရင်မွန်နဲ့ရခိုင်စတဲ့တိုင်းရင်းသားတွေရဲ့လက်နက်ကင်ဒေါ်လန်ရေးတွေကိုအင်္ဂလိပ်တွေက၄နှစ်ကျော်ကြာအောင်နှိမ်နှင်းခဲ့ရပါတယ်အဲ့ဒီ၄နှစ်အတောအတွင်းမှာအင်္ဂလိပ်စစ်သား900ကျော်တည်ဆုံးပြီး300ကျော်ဒဏ်ရာရခဲ့ပါတယ်။ဒေါ်လန်ပုံကန်သူမြန်မာနိုင်ငံသားတွေလည်းထောင်ထဲချီပြီးကြာဆုံးခဲ့ဒဏ်ရာရခဲ့ကြပါတယ်။အဲ့ဒီချိန်ကစပြီးလက်နက်ကင်ဒေါ်လန်ရေးတွေရပ်တန့်သွားခဲ့တာဟာနောက်ထပ်နှစ်ပေါင်း40 1930ပြည့်နှစ်ဆီယာဆန်လယ်သမားဒေါ်လန်ရေးကြီးပေါ်ပေါက်လာချိန်အထိဖြစ်ပါတယ်။အင်္ဂလိပ်တွေဟာမြန်မာပြည်ကိုသိမ့်ပိုက်ပြီးကလေးကပြည်ထရှားပိုင်အိန္ဒိယပြည်ရဲ့လက်အောက်ခံဒေသတစ်ခုအဖြစ်အုပ်ချုပ်ခဲ့ပါတယ်။ကရင်နီသို့မဟုတ်ကယားနယ်မြေကိုတော့1895ခုနှစ်တုန်းကမင်းနှုံးမင်းနဲ့အင်္ဂလိပ်တို့အကြားချုပ်ဆိုခဲ့တဲ့စာချုပ်ပါအတိုင်းလွတ်လပ်တဲ့ပြည်တော်တစ်ခုအဖြစ်အင်္ဂလိပ်ကဆက်ပြီးသဘောထားခဲ့ပါတယ်။1894ခုနှစ်မှာတော့ကချင်တောင်တန်းဒေသအုပ်ချုပ်ပုံစည်းမျဉ်းဥပဒေ1896ခုနှစ်မှာချင်းတောင်တန်းဒေသအုပ်ချုပ်ပုံစည်းမျဉ်းဥပဒေနဲ့1922ခုနှစ်မှာဖက်ဒရယ်ရှမ်းပြည်တော်စုအဲ့ဥပဒေတွေကိုရေးဆွဲပြဋ္ဌာန်းပြီးတိကျအုပ်ချုပ်ပါတယ်။ဗမာ၊ရခိုင်၊မွန်နဲ့ကရင်နယ်မြေတွေပါဝင်တဲ့မြေပြန့်ဒေသကိုတော့မြန်မာပြည်မှအဖြစ်အုပ်ချုပ်ခဲ့ပါတယ်။ဒီဘောမင်းပါတော်မူပြီးကစားကပေါ်ပေါက်ခဲ့တဲ့နေချက်စန့်ကျင်ရေးလက်နက်ကင်လှုပ်ရှားမှုတွေဟာနောက်ပိုင်းမှာရပ်တန့်သွားခဲ့ပေမဲ့သူ့ကျွန်ဘဝကနေလွတ်လပ်လို့တဲ့မြန်မာနိုင်ငံသားတွေဟာ
အင်္ဂလိပ်တွေကိုသူတို့ရဲ့ဥပဒေပေါင်းတွေကနေနှလုံးရင်နဲ့ဆက်လက်ပြီးစန့်ကျင်ခဲ့ကြပါတယ်1906ခုနှစ်မှာတည်ထောင်ခဲ့တဲ့ဗုဒ္ဓဘာသာကလျာဏယူဝအသင်း YMBA ဟာ1920ခုနှစ်အရောက်မှာနိုင်ငံရေးအတွင်ဆောင်တဲ့မြန်မာအသင်းပေါင်းချုပ်ကြီး GCB အဖြစ်အသွင်ပြောင်းသွားခဲ့ပါတယ်ဒီနောက်မှာတော့ဝန်တာနုလှုပ်ရှားမှုတွေဆက်တိုက်ပေါ်ပေါက်လာပါတယ်1919ခုနှစ်နဲ့20ခုနှစ်တွေမှာအင်္ဂလန်ကိုမြန်မာလူထုကိုယ်စားလှယ်တွေဆက်လွတ်ပြီးမြန်မာပြည်ကိုအိန္ဒိယပြည်နဲ့အလားတူအုပ်ချုပ်ရေးမျိုးတိုးမြှင့်ပေးဖို့တောင်းဆိုခဲ့ပါတယ်အဲ့ဒီနဲ့1920ခုနှစ်မှာပဲပထမတက္ကသိုလ်ကျောင်းသားတပည့်ကြီးပေါ်ပေါက်လာပါတယ်အဲ့ဒီလှုပ်ရှားမှုတွေရဲ့တိုက်ရိုက်သို့မဟုတ်တွယ်ဝိုက်တဲ့အကျိုးဆက်တွေကြောင့်1923ခုနှစ်ကစပြီးအင်္ဂလိပ်ကမြန်မာပြည်ကိုဒယာခီအုပ်ချုပ်ရေးပေးခဲ့ရပါတယ်။ဒယာခီအုပ်ချုပ်ရေးဆိုတာကတော့မြန်မာပြည်ကိုအုပ်ချုပ်ရမှာအင်္ဂလိပ်ဘုရင်ကနဲ့မြန်မာလူထုကတင်မြှောက်တဲ့ကိုယ်စားလှယ်တွေနှစ်ဦးနှစ်ဖက်ပူးပေါင်းအုပ်ချုပ်ရတဲ့စနစ်မျိုးပါ။ကိုလိုနီခေတ်အစပိုင်းမှာမြန်မာပြည်ကိုကော်မရှင်နာမင်းကြီးအဆင့်ဒီနောက်ဒုတိယဘုရင်ကအဆင့်နဲ့သာအုပ်ချုပ်ခဲ့ပေမယ့်ဒယာခီအုပ်ချုပ်ရေးပြီးပြီးတဲ့အခါမှာတော့ဘရင်ကန်ထားပြီးအုပ်ချုပ်ခဲ့ပါတယ်။ဒယာခီစနစ်မှာဥပဒေပြုလွှတ်တော်အမတ်103ယောက်ရှိပါတယ်။အဲ့ဒီနဲ့အမတ်89ယောက်ကိုလူထုကရွေးချယ်တင်မြှောက်ခွင့်ရှိခဲ့ပါတယ်။ရာဂိုင်နှုန်းအရပြောရရင်တော့လူထုကိုယ်စားလှယ်တွေက89ရာဂိုင်နှုန်းအထိရှိခဲ့ပါတယ်။ဒါပေမဲ့အဲ့ဒီဒယာခီအုပ်ချုပ်ရေးစနစ်ဟာမြန်မာလူထုကိုအမှန်တကယ်ကိုစားမပြုဘူးလို့ခံစားရတဲ့မြန်မာနိုင်ငံသားတွေဟာသူတို့ရဲ့နှလုံးရည်တိုက်ပွဲကိုအချိန်အဟုန်မြင့်တင်ခဲ့ပါတယ်1939ခုနှစ်မှာဒုဗမာအစည်းအရုံးရဲ့တခင်လှုပ်ရှားမှုတွေပေါ်ထွန်းလာပါတယ်1935ခုနှစ်မှာတော့အင်္ဂလိပ်အစိုးရကဗမာပြည်အဥပဒေကိုထုတ်ပြန်ခဲ့ပါတယ်1938ခုနှစ်မှာအသက်ဝင်လာတဲ့အဲ့ဒီဥပဒေအရမြန်မာနိုင်ငံဟာအိန္ဒိယနိုင်ငံရဲ့ပြည်နယ်တစ်ခုမဟုတ်တော့ဘဲဗြိတိရှ်အင်ပါယာအတွင်းကတည်ကြနိုင်ငံတစ်ခုဖြစ်လာခဲ့ပါတယ်အုပ်ချုပ်ရေးဌာနပေါင်း98ခုမှာဘရင်ကန်ကခုနှစ်ဌာနကိုအုပ်ချုပ်ပြီးလူထုကိုယ်စားလှယ်တွေကဌာနပေါင်း90ခုကိုအုပ်ချုပ်ခွင့်ရလာပါတယ်။ဒါပေမဲ့ဒီစနစ်ဟာလည်းလူထုကိုယ်စားလှယ်တွေကိုလုံပိုင်ခွင့်အာဏာအမှန်တကယ်ပုံမူပေးအပ်တာမျိုးမဟုတ်တဲ့အပြင်မြန်မာပြည်ကိုပြည်မနဲ့တောင်တန်းဒေသတွေအဖြစ်သွေးခွဲအုပ်ချုပ်တဲ့စနစ်သာဖြစ်ခဲ့ပါတယ်။ဒါကြောင့်တို့မှာအစည်းအုံးကြီးနဲ့တိုးတက်တဲ့အမြင်ရှိတဲ့တခြားနိုင်ငံရေးသမားတွေကအစဉ်တစိုက်ကန့်ကွက်ခဲ့ကြပါတယ်။ဒီနောက်1936ခုနှစ်မှာဒုတိယကျောင်းသားတပည့်ကြီးပေါ်ပေါက်လာပါတယ်။1938ခုနှစ်မှာတော့6ရင်းနှီးအလုပ်သမားတွေကျောင်းသားခေါင်းဆောင်တွေနဲ့တခင်နိုင်ငံရေးသမားတွေဥဆောင်ကြတဲ့1300ပြည့်ပြည်လုံးကျုပ်တပိတ်တိုက်ပွဲကြီးဖြစ်ပေါ်လာခဲ့ပါတယ်။92ဌာနအုပ်ချုပ်ရေးကာလ1938ခုနှစ်နဲ့1942ခုနှစ်တွေအတွင်းမှာအစိုးရဖွဲ့ခဲ့ကြတဲ့ဒေါက်တာဘမော်ဦးပူဦးစောနဲ့စာပေါ်ထွန်းအစိုးရတွေဟာလူထုထောက်ခံမှုကိုမရခဲ့တာကြောင့်တစ်ဖွဲ့ပြီးတစ်ဖွဲ့ပြုတ်ကျသွားခဲ့ကြပါတယ်။ဒုတိယကမ္ဘာစီကြီးဖြစ်ပွားစာ1939ခုနှစ်မှာတော့ဂျာမနီနဲ့အီတလီဝင်ရောက်တဲ့နိုင်ငံတွေနဲ့စစ်တိုက်နေရတဲ့အင်္ဂလိပ်တွေရဲ့အခက်အခဲကိုအခွင့်ကောင်းယူပြီးမြန်မာလွတ်လပ်ရေးကိုဖော်ဆောင်မယ်ဆိုတဲ့ဗမာထွေရခိုင်းကြီးပေါ်ပေါက်လာပါတယ်။အဲ့ဒီအဖွဲ့ကြီးဟာမြန်မာပြည်ကနေချက်ဆန့်ကျင်ရေးနိုင်ငံရေးအင်အားစုတွေကိုပေါင်းစည်းထားတဲ့အဖွဲ့ကြီးဖြစ်ပါတယ်။အဲ့ဒီအချိန်ကအင်္ဂလိပ်ကိုစစ်ပြိုင်တိုက်နေတဲ့ဂျာမနီကနာဇီအာဏာရှင်ဟစ်တလာကိုမြန်မာနိုင်ငံမှာအားကြသူတွေရှိတယ်လို့အာရှတိုက်သားလူညီမျှရေးဆိုတဲ့ဆောင်းပုံးနဲ့ဝါရဖြန့်နေတဲ့ဂျပန်ရဲ့အကူအညီနဲ့အင်္ဂလိပ်ကိုတော်လှန်ခြင်းရသူတွေလည်းရှိပါတယ်။လက်ဝဲသခင်တွေကြားမှာလည်းကွန်မြူနတီနိုင်ငံတွေစီကအကူအညီကိုရယူပြီးမြန်မာလွတ်လပ်ရေးကိုတိုက်ယူခြင်းသူတွေရှိတယ်လို့ဂျပန်နဲ့ပေါင်းရမှာကိုမလိုလားကြသူတွေလည်းရှိခဲ့ပါတယ်။အဲ့ဒီလိုအချိန်မြင့်လာတဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုထိန်းချုပ်တဲ့အနေနဲ့အင်္ဂလိပ်အစိုးရဟာမြန်မာနိုင်ငံရေးသမားအတော်များများကိုဖမ်းဆီးထောင်ချလိုက်ပါတယ်ဒီအခါမှာတော့ဒုဗမာအစည်းအရုံးကြီးရဲ့ထွေထွေတွေးမှုဖြစ်တဲ့သခင်အောင်ဆန်းနဲ့သခင်လှမြိုင်တို့ဟာတရုတ်ကွန်မြူနတီနဲ့ဆက်သွယ်မယ်ဆိုတဲ့အကြံနဲ့ပင်လယ်ခရီးအဖြစ်တရုတ်နိုင်ငံအမွိုင်မြို့ကိုရောက်လာကြပါတယ်ဒီနောက်မှာတော့အင်္ဂလိပ်ကိုတော်လှန်လိုကြတဲ့တခြားမြန်မာလူငယ်တွေပါဂျပန်ကိုရောက်လာကြပါတယ်သူတို့ဟာအနာဂတ်မြန်မာတပ်မတော်ရဲ့အမတ်တွေအဖွဲ့ဖြစ်တဲ့ရဲဘော်သုံးရိပ်အဖွဲ့ကိုဖွဲ့စည်းပြီးဂျပန်နေစီကနေစစ်ပညာသင်ယူခဲ့ကြပါတယ်။ဗမာလွတ်လပ်ရေးတပ်မတော်ဟာ1942ခုနှစ်နိစံပိုင်းမှာဂျပန်စစ်တပ်နဲ့အတူမြန်မာပြည်ထဲကိုထိုးစစ်ဆင်ဝင်ရောက်လာကြပါတယ်။
ထောင်ကိုရလေးစက်သုံးခုနှစ်အောက်ကလတရက်နေမှာတော့ဂျပန်ကမြန်မာနိုင်ငံကိုလွတ်လပ်တဲ့နိုင်ငံတစ်ခုဖြစ်ကြီးညာပေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလွတ်လပ်ရေးဟာလွတ်လပ်ရေးအတူရောက်တာဖြစ်ခဲ့ပါတယ်။ဂျပန်တွေဟာအိန္ဒိယနိုင်ငံကိုသိမ်းပိုက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ထောင်ကိုရလေးစက်လေးခုနှစ်မတ်လမှာအာသန်နဲ့မနီပူရာဒေသကိုထိုးစစ်ဆင်ခဲ့ပါတယ်။ဒါအပြင်
ရိကန်တပ်တွေရဲ့အကူအညီနဲ့မြန်မာပြည်အထက်ပိုင်းကမြို့ရွာတွေကိုသိမ်းပိုက်လိုက်ကြပါတယ်။ဒီအခါထောက်တာဘမောင်ရဲ့ဂျပန်ခေတ်မြန်မာအစိုးရအဖွဲ့မှစစ်ဝင်ကြီးတာဝန်ယူထားတဲ့ဗိုလ်ချုပ်အောင်ဆန်းဟာဂျပန်လွတ်လပ်ရေးအတွက်ပြင်ဆင်တဲ့အနေနဲ့ဖက်ဆက်တိုက်ဖြတ်ရေးပြည်သူ့အဖွဲ့ချုပ်ဖတ်တာပါလာကို1944ခုနှစ်ဩဂုတ်လမှာဖွဲ့စည်းလိုက်ပါတယ်။1945ခုနှစ်မတ်လ29ရက်နေ့မှာတော့ဗမာမျိုးသားတပ်မတော်ကိုရုတ်ချက်ဗမာတပ်မတော်လို့နာမည်ပြောင်းပြီးဂျပန်တွေကိုတော်လှန်ခဲ့ကြပါတယ်။ဒီနောက်မှာတော့အင်္ဂလိပ်တွေကမျိုးချက်ဗမာတပ်မတော်ကိုမဟာမိတ်တပ်ဖွဲ့တစ်ခုအဖြစ်သိမှတ်ပြုပြီးအောက်မြန်မာပြည်ကိုအတူတကွဆက်လက်သိမ်းပိုက်ကြပါတယ်။1945ခုနှစ်စက်တင်ဘာလ12ရက်နေ့မှာတော့မြန်မာပြည်မှာရှိတဲ့ဂျပန်တပ်တွေလက်နက်ချခဲ့ပါတယ်။Sergeant says I'm doing fine, a soldier and a half. Here's a song that we'll all sing. It'll make you laugh. 1946ခုနှစ်အပီလမှာတော့အိန္ဒိယနိုင်ငံမှာဆက်ရှောင်နေခဲ့တဲ့အင်္ဂလိပ်ဘုရင်ကဒေါ်မန်စမစ်ရန်ကုန်မြို့ကိုပြန်ရောက်လာပြီးဆက်ကူပြူစီမံကိန်းအရာမြန်မာပြည်ကိုကိုလိုနီနိုင်ငံအဖြစ်ဆက်ပြီးအုပ်ချုပ်ဖို့ကြံစီပါတယ်။ဒါကိုဖဆပါလအဖွဲ့ကြီးကလက်မခံပဲပြည်လုံးချုပ်ထွေထွေသပိတ်တိုက်ပွဲဆင်နွှဲပါတယ်။အဲ့ဒီကြေရက်ကြောင့်အင်္ဂလိပ်အစိုးရကဘီယင်ကဒေါ်မန်စမစ်ရဲ့နေရာမှာဆာဟူဘတ်ဒရန့်စ်ကိုခန့်အပ်ခဲ့ရပြီးဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်တဲ့ဖဆပါလာကိုလည်းဘီယင်ကရဲ့အလုပ်မှုဆောင်ဖွဲလို့ခေါ်တဲ့ဝင်ကြီးအဖွဲ့ကိုဖွဲ့စည်းခွင့်ပေးခဲ့ရပါတယ်။မကြခင်မှာပဲလွတ်လပ်ရေးကိစ္စဆွေးနွေးဖို့အတွက်မြန်မာကိုယ်စားလှယ်အဖွဲ့ကိုအင်္ဂလိပ်အစိုးရကဖိတ်ခေါ်ပါတယ်။ My colleagues and I have gone to London in response to 1948ခုနှစ်ဇန်နဝါရီလ28ရက်နေ့မှာတော့မြန်မာလွတ်လပ်ရေးအတွက်ပနမသဘောတူညီချက်ဖြစ်တဲ့အောင်ဆန်းအက်တလီစာချုပ်ကိုချုပ်ဆောင်နိုင်ခဲ့ပါတယ်။အဲ့ဒီစာချုပ်ထဲကအချက်တစ်ခုဖြစ်တဲ့တောင်တန်းဒေသနဲ့ပြည်မလွတ်လပ်ရေးအတူတူကရယူခြင်းပါတယ်လို့ခရီးကဝတ်ပြုတဲ့ပင်လုံစာချုပ်ကို1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာချုပ်ဆောင်ခဲ့ပါတယ်။ဒီနောက်မှာတော့မကြာခင်ပေါ်ထွန်းလာတော့မယ်မြန်မာနိုင်ငံသားရဲ့အခြေခံဥပဒေကိုရေးဆွဲဖို့အတွက်တိုင်းပြည်ပြည်ပြည်လွှတ်တော်ကိုခေါ်ယူလိုက်ပါတယ်။နိုင်ငံအသစ်ဒီတောင်စရာရှိတဲ့အခါမဲ့တိုင်းပြည်ပြည်လွှတ်တော်ဆိုပေါ်လာစမြဲဖြစ်ပါအဲ့တော့နိုင်ငံတစ်ဆိုတာဟာအကျန်းအပြင်းဆိုလို့ရှိရင်အတိတ်ပဲမျိုးရှိကျွန်တော်တို့ဗမာပြည်လိုလက်အောက်ကနိုင်ငံတွေပုံမဲ့တော့နိုင်ငံတစ်ဆိုတဲ့အတိတ်ပဲဟာလူမျိုးကြရဲ့လက်အောက်ကလွတ်မြောက်ပြီးတော့ကို့ဘာသာကို့ဓိကုဏ္ဏကို့ဆိုးရနဲ့ကို့မင်းကို့ချင်းနဲ့ဒီတောင်းလာတဲ့နိုင်ငံတစ်မျိုးကိုကျွန်တော်တို့နိုင်ငံတစ်လိုပဲကျွန်တော်တို့ပုံမဲ့သူကသို့တော်လည်းလွတ်လပ်နေတဲ့နိုင်ငံတွေဖြစ်တဲ့ကိုယ်လူမျိုးချင်းချင်းအုပ်စိုးတဲ့အဲ့ဒီလိုတိုင်းပြည်တွေမှာတော့ကရှင်းနေတဲ့အစိုးရဒီနေ့အဆောက်အုံတစ်ခုလုံးကိုကျောင်းလဲဖြည့်ဖြည့်ပြည့်ပြည့်တဲ့နောက်အသစ်ချက်ချွတ်ပြန်ပြီးတော့ဒီနေ့တစ်မျိုးနဲ့တိုင်းပြည်တဲ့နိုင်ငံနဲ့တိုင်းပြည်ပြည်ထောင်ပုံကတစ်မျိုးအဲ့လိုနှမျိုးရှိပါအဲ့လိုနှမျိုးစလုံးပေါ်ပေါက်လာတဲ့အချိန်ကမျိုးပဲတိုင်းပြည်ပြည်လွတ်တော်စားဟာသုံးဆန်းအပြည့်ပေါ်လာစမြဲဖြစ်ပါအဲ့ဒီတိုင်းပြူပြည်ပြူလွှတ်တော်ဟာအင်္ဂလိပ်အစိုးရလက်အောက်မှာကျင်းပရတာဖြစ်ပေမဲ့အခြေခံဥပဒေကိုလွတ်လပ်စွာရေးဆွဲခွင့်ရခဲ့ပါတယ်။အခြားတိုင်းပြည်တွေမှာဥပမာဒီပြင်းပြပြင်းပဲဟိုခြေကတော့ဒေါ်လာရေးဖြစ်ပြီးတဲ့နောက်တိုင်းပြည်ပြူလွှတ်တော်စာမျိုးပေါ်လာခဲ့ဘူး။အဲ့လိုပေါ်လာခဲ့တဲ့အခါမှာလည်းပဲဒီတိုင်းပြည်ပြူလွှတ်တော်ဟာအာဏာရပိတာလွှတ်တော်ဖြစ်။ကျွန်တော်တို့တိုင်းပြည်ကတော့အခုတိုင်းပြည်လွတ်တော်ကျင်းပနေတဲ့အချိန်ကမဲ့ကျွန်တော်တို့တိုင်းပြည်ကအာဏာရပြီးသားအချိန်မျိုးမဟုတ်သေးပါဘူးစစ်တပ်အချိန်တန်းကသာလင်းအထူးအခြားလွတ်တော်ရဲ့အချိန်တန်းသာရရတဲ့စစ်တပ်ဘောကတော့အခုကျွန်တော်တို့တိုင်းပြည်လွတ်တော်လောက်ကြတဲ့ဆိုရင်ဘယင်ကလာပြီးတော့ကတိုင်းပြည်လွတ်တော်ကိုနားထောင်နေတယ်ဆိုရင်ဧည့်သည်ချင်းနဲ့လာနားထောင်နေတယ်ဘယင်ကပြင်းနဲ့လာပြီးတော့ကဒီကျွန်တော်တို့ကိုဘာလုပ်ပါမပြောနိုင်
တော့ရိုးရိုးဥပဒေပြုလွတ်တော်ဆိုရင်တော့အဲဘေးကနေအဲ့ဒီဥပဒေပြုလွတ်တော်ကိုလာပြီးတော့ကသူစကားပြောနိုင်အဲ့ဒါမျိုးတွေဖြစ်အဲ့တော့အခုဒီလိုအကျုံးချအပွဲသဘောမျိုးအစဉ်အတန်းသဘောမျိုးဖြစ်တော့ကကျွန်တော်တို့ဒီတိုင်းပြုလွတ်တော်အဲသုဘသူလုပ်တဲ့နေရာမှာတော့လွတ်လွတ်လပ်လပ်ရှိမကြခင်လွတ်လပ်တော့မယ်မြန်မာနိုင်ငံတင်မှာညညရေးဟာအင်မတန်အရေးကြီးတယ်လို့ဘုကျော်အောင်ဆန်းကဇူလိုင်လ23ရက်နေ့မှာပြောဆိုသွားခဲ့ပါတယ်။အဲဒီတော့ကတိုင်းရင်းသားချင်းချင်းညီညွတ်ရေးတိုင်းလူပြည်သားလူထုညီညွတ်ရေးအဲဒီညီညွတ်ရေးနှစ်ခုမကြည့်သမျှကာလပတ်လို့ဟဲ့ဒီတိုင်းပြည်ဟာလွတ်လပ်ပင်လွတ်လပ်ညာတော်လည်းပဲအဲတာတီတက်တက်အဲစိုးရလှုပ်လှုပ်ဖာတဲ့တိုင်းပြည်ဖြစ်နေပါတယ်ကျွန်တော်ပြောချင်တယ်။အဲဒီတော့ကဒီနှစ်ခုကိုခင်ဗျားတို့ကမပြက်ပါစီနဲ့ဘသူကဘာလုံးလုံးမပြက်ပါစီနဲ့ဟဲ့အဲ့ဒါအင်မတန်အရေးကြီးပါလေအဲ့ဒီမိန်ကွန်းပြောပြီး6ရက်ကြာဇူလိုင်လ19ရက်နေ့မှာတော့ဗိုလ်ချုပ်နဲ့တကွဝင်ကြီးအဖွဲ့ဝင်တချို့လှုပ်ကြံခံလိုက်ကြရပါတယ်ဒီအခါမှာဘရင်ကန်ကဖဆပါလဒုတိယဥက္ကဋ္ဌဦးနုကိုအစိုးရဖွဲ့စီပါတယ်ဒီနောက်အပိဓာမြမလွတ်လပ်ရေးစာချုပ်ကိုဦးနုနဲ့နိုင်ရင်ဝင်အီတလီတို့က1948ခုနှစ်အောက်တိုဘာလ18ရက်နေ့မှာချုပ်ဆိုခဲ့ကြပါတယ်ဒီစာချုပ်အရတိုင်းတော်ဘာလဲအောက်ခံဘဝမှာ124နှစ်တည်တည်နေခဲ့ရတဲ့မြန်မာနိုင်ငံဟာ1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလွတ်လပ်တဲ့နိုင်ငံတစ်ခုပြန်ဖြစ်လာခဲ့ပါတယ်လွတ်လပ်ရေးရခဲ့တဲ့1948ခုနှစ်ကနေ1962ခုနှစ်အထိ14နှစ်သာတည်တည်နေတဲ့ပါလီမန်ဒီမိုကရေစီခင်မှာလူလူကရာနှုန်းဖြင့်ရွေးကောက်တင်မြောက်တဲ့အစိုးရဆန်တဲ့တည်ရှိခဲ့ပြီးတိုင်းသူပြည်သားတွေမှာသတင်းလွတ်လပ်ခွင့်အပါအဝင်နိုင်ငံရေးလူ့ခွင့်ရေးနဲ့စီးပွားရေးလွတ်လပ်ခွင့်တွေရှိခဲ့ပါတယ်။ဒါပေမဲ့လွတ်လပ်ရေးရပြီးမကြခင်မှာပဲပြည်တွင်းဆက်ဖြစ်လာခဲ့တာကြောင့်အမျိုးသားညီညွတ်ရေးကိုထိခိုက်စေခဲ့ပါတယ်။လွတ်လပ်ရေးရခဲ့ပြီးတဲ့နောက်ဆယ်နှစ်ကျော်ကြာမှာတော့တောင်တန်းဒေသကတိုင်းရင်သားတွေဟာပင်လုံစာချုပ်ချုပ်ဆိုခဲ့စဉ်ကသူတို့မျှော်လင့်ခဲ့သလိုတန်းတူညီမျှတဲ့ခွင့်ရေးမျိုးမရရှိဘူးလို့ခံစားလာကြရပါတယ်။ဒါကြောင့်ဒီမနဲ့ပြည်နယ်တွေကြားထဲမှာဖြစ်စေတိုင်းရင်းသားလူမျိုးကြီးနဲ့လူမျိုးငယ်တွေကြားထဲမှာဖြစ်စေအခွင့်အရေးတန်းတူညီမျှရနိုင်ကြဖို့အတွက်နှီးနှံရှာတင်တယ်လို့လည်းသူတို့ကယူဆလာကြပါတယ်ဒီကိစ္စတွေကိုဆွေးနွေးဖို့အတွက်1962ခုနှစ်ဖေဖော်ဝါရီလမှာရှမ်းပြည်နယ်လုံးကျွညီလာခံနဲ့ဇွန်လမှာပြည်နယ်ပေါင်းစုံညီလာခံတွေကိုတောင်ကြီးမြို့မှာပြုလုပ်ခဲ့ပါတယ်ဒီနောက်ပြည်နယ်များညီညွတ်ရေးအဖွဲ့ချုပ်ကတင်သွင်းတဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေစာတမ်းကိုတရားဝင်တင်ပြဆွေးနွေးနိုင်မဲ့ Federal နှီးနှောဖလှယ်ပွဲကြီးကိုနိုင်ငံတော်ဝန်ကြီးချုပ်ဦးနုကိုရိုင်ကကမကထပြုလုပ်ပြီး1962ခုနှစ်ဖေဖော်ဝါရီလ1ရက်နေ့နဲ့မတ်လ1ရက်နေ့တွေမှာကျင်းပခဲ့ပါတယ်။အဲ့ဒီနှီးနှောဖလှယ်ပွဲတွေဆက်လက်ကျင်းပမယ်မတ်လ2ရက်နေ့မှာတော့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်နဲ့တော်လှန်ရေးကောင်စီကနိုင်ငံတော်အာဏာကိုသိမ်းယူလိုက်ပါတော့တယ်။ပြည်တော်စုနိုင်ငံတော်ဤအထူးယိုယွန်းလာသောအခြေအနေစိုးကိုထိမ့်သိမ့်စိန်တော်မှာဗမာတပ်မတော်မှတာဝန်ယူစောင့်ရှောက်လိုက်ပြီးဖြစ်ကြောင်းအစီရင်ခံပါသည်အရရရှိတိုင်းပြည်ပြည်သားယဟန်ရှင်တို့များသည်ကြောင်းကြစိုးရိမ်ပူပန်ခြင်းမရှိဤနီနောဖလေဝဲဆက်လက်ကျင်းပမယ်မလ2ရက်နေ့မှာတော့ကာဝဲရေးဦးစီးချုပ်ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့တော်လှန်ရေးကောင်စီကနိုင်ငံတော်အာဏာကိုသိမ်းယူလိုက်ပါတယ်တော်လှန်ရေးကောင်စီဟာအာဏာသိမ်းတဲ့နေ့မှာပဲလူလူကရွေးကောက်တင်မြှောက်ထားတဲ့လွှတ်တော်နဲ့အစိုးရကိုဖျက်သိမ်းလိုက်ပါတယ်။1948ခုနှစ်အခြေခံဥပဒေကိုလည်းဖျက်သိမ်းလိုက်ပါတယ်။အစိုးရအဖွဲ့ဝင်တွေအပြင်နိုင်ငံရေးနဲ့တိုင်းရင်းသားခေါင်းဆောင်တွေအာဏာသိမ်းမှုကိုစန့်ကျင်ဟောပြောရေးသားကြတဲ့ကျောင်းသားခေါင်းဆောင်တွေနဲ့သတင်းစာဆရာတွေကိုလည်းဖမ်းဆီးထောင်ချလိုက်ပါတယ်။အာဏာသိမ်းလိုက်ပြီးတဲ့နောက်ဧပြီလ30ရက်နေ့မှာတော့ဒေါ်လန်ဟေးကောင်စီရဲ့ဝါဒသဘောထားဖြစ်တဲ့မြန်မာဆိုရှယ်လမ်းစဉ်ကိုကျင်းပပါတယ်။ပြည်တော်စုမြန်မာနိုင်ငံတော်ဒေါ်လာရေးကောင်စီသည်ဤလောက၌လူလူချင်းကောင်းမွန်ဖြတ်၍မတရားအမျက်ရှာစားသောစီးပွားရေးစနစ်ဆိုးများတည်ရှိနေသည့်ကာလပတ်လုံးလူအပေါင်းကိုလူမှုဒုက္ခများမှလွတ်မြောက်စေလိမ့်မည်ဟုမယုံကြည်ဤပြည်တော်စုမြန်မာနိုင်ငံတွင်လူလူချင်းကောင်းမွန်ပြတ်ချင်းကင်း၍တရားမျှတမှုရှိသောလွတ်လပ်တဲ့စီးပွားရေးစနစ်ကိုစနစ်ကိုဖျက်သိမ်းပြီးဆိုရှယ်လစ်စီးပွားရေးစနစ်ကိုပြဋ္ဌာန်းလိုက်ပါတယ်။ဆိုရှယ်လစ်စီမံကိန်းများကိုဆောင်ရွက်နိုင်ရန်အတွက်တိုင်းပြည်ဤအသက်သွေးကြောဖြစ်သောဂုံတုတ်အရင်းအနည်းများဂုံတုတ်လုပ်ငန်းဂုံစီဖြန့်ဖြူးရေးလုပ်ငန်းဒေယူပို့ဆောင်ရေးနှင့်
set the ye lunga, Piba kung the ye lunga, Asa shidim yago, Nine am by yellow yamida, pity. Tarimaka, a single option, Nanga yin a kinching at a tamadogule, Socialist Nico Kawed a tamado pie, a twin pion lepare. Nanga no eat, Leshi tamaroguli, Socialist Siwais Nico, Kawe me, Amuza tamaro of Chido. ชีเตเสียมีตอนนี้เขาสิฮะแตงปีโกอาเชียงอุบลีมีชีเวสันนั้นเนี่ยโอชกแค่ปีเดียวเนาะมีมาสุชเลลันเซนปารีอ่ะพี่ตัวเองพยองตัวว่าเลยทีนี้ทางกูอยากคนเสร็จเลิกกันเหรอสุชเลสันนี่กูเชี่ยกันเนี่ยเชี่ยกันอุบลีติดกูเยสุเอปีแตงปีโกจะปารีสันนั้นเนี่ยนอกจากเสร็จเนี่ยเสร็จไปโอชกแค่ปารีสุดท้ายเนี่ยเสร็จช่วงเนี่ยจำยังไงเลยอะไรแต่ตอนเดิมมา မြန်မာစီးပွားရေးချုပ်ချုံကျသွားခဲ့ပြီးမြန်မာနိုင်ငံဟာကမ္ဘာအဆင်းရဲဆုံးစစ်နိုင်ငံစည်းနေကိုရောက်သွားခဲ့ရပါတယ်အဲ့ဒီတက်တန်းအတွင်းမှာနိုင်ငံရေးကိစ္စတွေကိုနိုင်ငံရေးနည်းနဲ့မဖြေရှင်းမဲ့အင်အားသုံးပြီးဖြေရှင်းခဲ့တာကြောင့်အမျိုးသားတင့်မြတ်ရေးနဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးတွေမှာပိုပြီးရိုးရွင်းလာခဲ့ပါတယ်ဒီလိုနဲ့ 1996年，部长级双毛啊，率兵押入比卢鲁翁家母后内宁一败的。部长母亲双毛无常的，内宁老年委比表母提少爷派，那我到来他妈内宁的巴蒂耶国提堂会背个比，唐国亚古在国内嘛，越搞越进把背个败的。唐国亚古在国内越搞越嘛，苗族的democracy派就个内宁压个比咩，收也派会没压个包。听到。 ทางกูอยากกู้จะต้องเงินมาเมื่อตอนยี่ห้ากันกูเข้าอยู่ปีเพื่อจีบของเชียงอุบลเด็กกูเยอะสุดเลยในทางเชียงคนเนี่ยมาทุบยังไงปีที่เนี่ยที่แต่วันนี้จะพิจารณาเรื่องเชียงอุบลเลยยาปีรองสู้แต่ยินดีต่อจีเนี่ยปีเนี่ยสุดโตเลยมาลูรู้ว่าอยู่กับเด็กเมียเด็กกูจะเลยอุ้ยก็คนนั้นเสียงอายากันน้องเนี่ยแต่มาดูกูจะเลยก็นั่นเสียงอายากันน้องเบาเวมาเลยในทางเชียงคนเนี่ยเชียงอุบลเลยยาปัจจุบันส่งจังขันยินเนี่ยผมพิจารณาดีกันในยาสีปีสู้อยาก
2019年、2020年、2021年、2022年、2023年、2024年、2025年、2026年、2027年、2028年、2029年、2030年、2031年、2032年、2034年、2035年、2036年、2037年、2038年、2039年、2040年、2041年、2042年、2045年、2046年、2047年、2048年、2049年、2050年、2051年、2052年、2053年、2054年、2055年、2056年、2057年、2058年、2059年、2060年、2061年、2062年、2063年、2064年、2065年、2067年、2068年、2069年、2070年、2071年、2072年、2073年、2074年、2075年、2076年、2078年、2079年、2080年、2091年、2022年、2023年、2024年、2025年、2026年、2027年、2028年、2029年、2030年、2031年、2032年、2033年、2034年、2035年、2036年、2037年、2038年、2039年、2040年、2051年、2052年、2053年、2054年、2055年、2056年、2057年、2058年、2059年、2060年、2070年、2071年、2072年、2073年、2074年、2075年、2076年、2077年
Yazu, Belo Nilaga, so that Siwei, Jimbare, and a pick or a bona, the signer to the poor Sire, Cosalere, pick of the Siwei, Jimbaba. We are not any Siwei, me and the char, a Biakaya Sayro, Ninya in a pata de, the Janina Sunuari, a Mihaiwe Lobare. Any Longani ya, Tota Muderole, Toromema Shilagare, Bigger would not so pillow care, Nasaiti Yazu, Belo as a daughter, Siwei, Masoloshi, Toto, Yeji, Tota Mude, Yashiro, General Tiavare. Ero, Eri Siwea and Ebiroa, General Natown Nase, Vene Aloma, Democracy Federal B. Downsu, Disawi, to Longanzini, Chigan, Chedibono, Chaman Nangera, Tibare, Etema Dilo, B. Downsu, D. Tau, Disapo, Dwema, Swinny Naimo, Dwe, Chigan Mubauni, now that is Chama Jade, Biran out, Celebrable season, Longan season, Sinsimono, Pedro Sadome, Surale, Swinny. Chaman Nangere, General Titabare. Edo Lame Kalama, D. Sizini, a time, Celebi, Same, Contre Podua, Nailemulu, Yongjibare. The Chaga, Bashi de Lesui, Diganema, Amiale Pioso Nijade, Democracy Federal Piranzu, Suradi, General Diana Pidu, Amiazue, General Bongi Manjabono, Alonga Jimanjalu, Piolo Yavare, now Elo Jimanja Pienevi, Suroa, a Chegam Huapi. ตุ้งนี้เนี่ยวิผิดแต่เจ้าหมดโลอเทศไอ้เดียวนั้นเสร็จแล้วพี่ก็ญีนายซอมแต่ว่าโลเลยมั้ยแล้วเราจะเอาหมดมาเลยตลอดอเทศไอ้ญีนายซอมแต่คําว่าเราเปล่าสวยสวยเลยญาติชื่อไหนเนี่ยตัวเจ้าหมดโลที่ซุนุบวยธรรมปาวินเนี่ยปกโกดิตัดสั่นดูดิอารมณ์ดิสิทธิ์ชื่อละชื่อเนี่ยปะเนาะพี่ดองสุดิซอยพี่ดองสุดิใส่ดันเนี่ยเสร็จแล้วพี่ก็ซอมแต่ว่าจะเอาหมดเลยมั้ยแล้วเราจะเอาหยองจีบาเลยครับ Federal Piranzu to Kutitone Yamaha, Democracy Yawang Winnie, Piwa Nibu Yenji the Lu, Luruya Sawani, Pawin, Achegan Lu Kun Yedui, Piwa Nibule, Lua Pare.
ဒီတော့ဒီကိစ္စနဲ့ပတ်သက်ပြီး2020ခုနှစ်မှာလူလူကဒုတိယအကြိမ်ပြန်လည်ရွေးကောက်တင်မြှောက်လိုက်တယ်လက်ရှိအစိုးရအနေနဲ့ဘာတွေဆောင်ရွက်နေပါသလဲလို့မေးစရာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့2020ရွေးကောက်ပွဲမတိုင်ခင်ကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီရွေးကောက်ပွဲကြီးညာစာရန်ဆိုပြီးတော့ထုတ်ပြန်တာရှိပါတယ်နောက်ရွေးကောက်ပွဲကြီးညာစာရန်မှာနိုင်ငံတော်အတိုင်ပင်ခ
democracy ခရီးရှည်ကြီးရမပြီးဆုံးသေးပါဘူးအော်ပထမတက်တန်းကာလအတွင်းမှာဒီဒီမိုကရေစီပြည်ထောင်စုကြီးတည်ဆောက်ဖို့အတွက်အခြေခံအုတ်မြစ်တွေတော့ချနိုင်ခဲ့ပါပြီဒါပြည်သူလူထုနဲ့အတူတကွဆောင်ရွက်နိုင်ခဲ့ပါပြီအဲနောက်လာမယ့်တက်တန်းမှာတော့ဒီဒီမိုကရေစီပြည်ထောင်စုရဲ့အခြေခံအဆောက်အအုံပေါ်အခြေခံပေါ်အုတ်မြစ်ပေါ်တဲ့မှာဆက်လက်ပြီးတော့ခိုင်မာတဲ့အဆောက်အအုံကြီးတည်ဆောက်နိုင်မှုအတွက်ကိုဇ
ပြည်သူတွေလူနေမှုဘဝတွေမြန်မာလာရေးစသဖြင့်ပေါ်ဒါရင်းနဲ့ပတ်သက်ပြီးတော့အသိစိတ်အစီအစဉ်တွေပါပါတယ်ပါတော့ကြောင့်လာမဲ့တန်တန်းကာလမှာတော့အဲ့ဒီလိုပဲပေါင်းစုံကအင်အားပြည့်ဝခိုင်မာလာအောင်စူးစမ်းဆောင်ရွက်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အင်္ဂလိပ်လက်အောက်ကနေမြန်မာနိုင်ငံလွတ်လပ်ရေးရခဲ့တဲ့ကိစ္စမှာလက်နက်ကင်ဒေါ်လာရေးဟာအထောက်ပံ့သဘောထားဖြစ်ခဲ့ပြီ
ကျွန်တော်တို့မြန်မာနိုင်ငံလွတ်လပ်ရေးရခဲ့တာဟာဒီနေ့ဆန်းတော်ရေးလက်နက်အင်အားနဲ့စစ်နီးပြူဟာတွေဟာပြည်တော်စုသားတွေရဲ့ညီညွတ်ရေးနဲ့စားတူထက်တူအရေးကြီးပါတယ်မြန်မာနိုင်ငံသားမှန်သမျှကအဲ့ဒီလိုဟန်ချက်ညီညီနဲ့အတူတကွကြိုးပမ်းဆောင်ရွက်ကြမယ်ဆိုရင်တော့နိုင်ငံတော်တစ်ချက်မှာပါတယ်လွတ်လပ်ရေးတနိဋ္ဌာန်နဲ့အညီလွတ်လပ်ပြီးတရားမျှတာတဲ့အတိုင်းပြည်နိုင်ငံသားတိုင်း
ြောင်းပါခင်ဗျာ။